ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆက်ရောက်နိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာကြီးတကုံးရွှေများရေးသားခဲ့တဲ့သုံးမဆင်လန်းလူတတ်မှုဆိုတဲ့စုံထောက်ဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးသွားကြပါမယ်ကဲအစီအစဉ်စလိုက်ရအောင်လူတတ်မှုတစ်ခုနိုင်ဖြစ်စေလူသိမှုတစ်ခုနိုင်ဖြစ်စေလက်တယ်မပေါ်ပေါက်တဲ့အမှုမှန်သမျှကအကျိုးအကြောင်းဆက်ဆက်လို့မရတာကြောင့်တော့၎င်းတသက်ခံတစ်ခုနဲ့တစ်ခုအဆက်အသွယ်အချိတ်ဆက်များကိုရဲရရှိနေဆုံးထောက်များကသူ့နေရာနဲ့သူတိကျစွာဆက်ဆက်မပေးနိုင်လို့တော့၎င်းမစုံစမ်းမဲနဲ့ကံအားလျော်စွာပေါ်ပေါက်လာတဲ့အချက်များမရှိသေးတော့၎င်းလက်တယ်တရားခံကိုရှာမတွေ့ခြင်းသာဖြစ်ပါတယ်ဆုံးထောက်များကလူသက်မှုများမှာတည်သူရဲ့ရာဇဝင်ကိုယူခြင်းတရားခံရဲ့အဆက်အသွယ်နေရာများကိုလိုက်လံစုံစမ်းခြင်းတို့မှာအထက်ပါတသက်ခံခွင့်ဆက်ကလေးများကိုတစ်ခုနဲ့တစ်ခုသူ့နေရာနဲ့သူနေသားတကျဆက်မိအောင်လို့စူးစမ်းရှာဖွေရခြင်းပဲဖြစ်ပါတယ်။ဒါပေမဲ့တစ်ခါတရံမှာတော့စုံထောင်များလိုက်လံဆက်ဆက်လို့မရပေမဲ့လည်းသူ့အလိုလျောက်ကံအားလျော်စွာအန်ကိုက်ဖြစ်ပေါ်လာတဲ့အမှုများလည်းရှိပါတယ်။အောက်မှာဖော်ပြမယ့်အမှုမျိုးကတော့ဒုတိယအမျိုးအစားမှာပါဝင်ပြီး1936ခုနှစ်ဧပြီလဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တစ်ခုဖြစ်ပါတယ်။ရန်ကုန်မြို့သုံးမစင်လမ်းမှာပစ္စည်းဥစ္စာနဲ့ပြည်စုံတဲ့မုံစိုးမမင်းကတော်ကြီးဒေါ်မြမေဆိုတဲ့သူနေထိုင်တဲ့သုံးထပ်တိုက်တလုံးရှိလေရာဒေါ်မြမေကအပေါ်ဆုံးထပ်မှနေထိုင်ပြီးအလဲထက်ကိုဧည့်သည်များလာရင်တဲခုတ်နိုင်မှုအတွက်ငှားရမ်းခြင်းမပြုဘဲအောက်ဆုံးထပ်ကိုသာငှားရမ်းထားပါတယ်။တနေ့တစ်နေ့အရိယောက်ကမှပတ်တယောင်ကြတဲ့ရဲသားတယောက်ကိုအရက်ထဲမှအင်ငားနေတဲ့ဘိုကာပြားတယောက်ကအိမ်ရှင်ဒေါ်မြမေဟာအိမ်ုံတော့ခတ်ပိတ်ခဲ့ပြီးခရီးထွက်သွားပြီမဲ့လဲအပေါ်ဆုံးထပ်မှမီးလင်းလျက်ရှိတာကိုမြင်ရကြောင်းလာရောက်သတင်းပေးတာကိုအင်စပတ်တော်ကိုမှတဆင့်တိုင်ကြပြီးရနောက်အပေါ်ထပ်သို့တက်ရောက်ကြည့်ရှုကြပါရစေ။တကားတော်မှာမူလာအတိုင်းကောင်းစွာရှိနေရာကိုတွေ့ရတဲ့အပြင်မှန်ပတင်းပေါက်တစ်ခုမှချောင်းမြောင်ကြည့်ရှုတဲ့အခါမှာလဲစပွဲကလထိုင်းအဝိပီတို့မှစပြီးတော့နေသားတကျရှိနေရာကိုတွေ့မြင်ရတာကြောင့်ကောင်းစွာကျဉ်းတဲ့လျက်မောင်မောင်ကသူ့ရဲ့ဒိုင်ယာရီမှာဒီအကြောင်းကိုရေးမှတ်ထားလိုက်ပါရစေ။ဒါပေမဲ့နောက်တနေ့မှာအဲ့ဒီအိမ်နဲ့ပတ်သက်ပြီးတော့ထူးဆန်းတဲ့အကြောင်းအရာများပေါ်ပေါက်လာပါရစေ။တော်မြမီကတနှစ်လျင်တစ်ချိန်တစ်ချိန်မြခရီးရက်ရှည်ထွက်တဲ့ကြောင်းဒီလိုမျိုးခရီးရက်ရှည်ထွက်တဲ့အခါများမှာဘူတာယုံနဲ့နီးတယ်ဆိုပြီးတော့ကံတော်ကလေးရက်ွက်မန္တလေးလမ်းရှိမောင်တဝမ်းခွဲတော်သူစရေးကြီးဥပမောင်ရဲ့အိမ်မှာနှစ်ည၃ညနေပြီးတော့မှဘူတာယုံတို့ဆင်းလေရှိကြောင်းမင်းကတော်ကြီးမှာမောင်မြဟန်ဆိုတဲ့သူတားတယောက်ရှိပြီးတော့မောင်မြဟန်ကဖခင်ရာဇဝင်ကြီးရှိစဉ်တုန်းကတားတယောက်ကိုဖူးဖူးမှုတ်ထားခဲ့တဲ့အတိုင်းအင်္ဂလိပ်စာရှစ်တန်းကိုတောင်အနိုင်နိုင်အောင်ခဲ့ပြီးဖခင်ကြီးဆုံးပါသွားတဲ့အခါမှာတော့ရခင်တော်အထပ်ပို့ပြီးတော့အပေါင်းအသင်းဆောင်ကပျက်စီးခဲ့ပါတယ်။မိခင်ကြီးထံမှာပူဇော်ရွေးတော်၎င်းခိုးရွေးတော်၎င်းလဲပတ်နေထိုင်သူတယောက်ဖြစ်ပါတယ်။ဒါပေမဲ့မိခင်ကြီးကတော့တဝူရီတော်သားကိုမပြတ်နိုင်ခဲ့ပါဘူး။ဒေါ်မြမေကဆွေမျိုးများရှိရာပြည်မျိုးတို့အလဲပတ်သွားရန်အိမ်မထွက်ခဲ့ခြင်းဖြစ်ပြီးအိမ်ရန်ထွက်လာခဲ့တဲ့နေ့မှာဧပြီလ20ရက်နေ့ဖြစ်ပါတယ်။အခန်းတွင်းထဲမှာမီးရောင်မြင်ရတဲ့ညကတော့21ရက်နေ့ညဖြစ်ပါတယ်။မင်းကတော်ကြီးရဲ့ဝင်းစီစလဲများကိုမန္တလေးလမ်းတို့ယူသွားတဲ့နေ့ကမောင်မြဟန်မှာပခိုးတို့အလဲပတ်သွားနေခိုက်ဖြစ်ပြီးအိမ်မှာမရှိပါဘူးဒါပေမဲ့အဲ့ဒီနေ့မှာပဲညနေရထားနဲ့ပြန်လာမှဖြစ်ကြောင်းမောင်မြဟန်ထံမှကြေးနှံတစ်စုံရရှိထားပြီးဖြစ်ပါတယ်ညနေရထားဆိုင်ပြီးတဲ့နောက်မိုးချုပ်တီတိုင်အောင်အိမ်တို့ရောက်မလာသေးတာကြောင့်မင်းကတော်ကြီးမှာမောင်မြဟန်အတွက်စိတ်မချနိုင်ပဲအလုံးမဲ့စိတ်မြန်သူတယောက်ဖြစ်တဲ့အတိုင်းပခိုးတို့ညာရင်းချင်းကြေးနှံရိုက်ပြီးတော့မေးရနောက်တနေ့21ရက်မနက်စောစောမှာပခိုးမှလူတယောက်ရောက်လာပြီးမောင်မြဟန်တယောက်20ရက်နှစ်နေလေရထားနေပဲရန်ကုန်သို့လိုက်သွားပြီဖြစ်ကြောင်းမိမိကိုယ်တိုင်မိရထားဘူတာသို့လိုက်ပြီးတော့ပို့ရကြောင်းပြောကြလာပါတယ်ဒီအခါမင်းကတော်ကြီးကကားတစီးငါပြီးတော့မောင်မြဟန်တွတ်တက်တဲ့နေရာများသို့လိုက်လံရှာဖွေစေတော်လဲမောင်မြဟန်ကိုမတွေ့ရပါဘူးဒီလိုနဲ့ဆိုင်ရာရဲဌာနမှာမောင်မြဟန်ပျောက်ဆုံးသွားကြောင်းလူပျောက်တိုင်ချက်ဖွင့်ပါတယ်မောင်မြဟန်ရဲ့လူပြောက်မှုမှာအင်စပတ်တော်ကိုအောင်မောင်ရဲ့လက်ထဲကိုရောက်ရှိလာပါတယ်။ဒီအခါကိုအောင်မောင်ကမင်းကတော်ကြီးရဲ့မောင်စရေးကြီးဥပမောင်နဲ့တကွအခြားအရက်လူကြီးနှစ်ယောက်ကိုပါခေါ်ပြီးတော့မင်းကတော်ကြီးရဲ့အိမ်ခန်းကိုခွင်တောင်းပြီးတော့ရှာဖွေပါတယ်။မင်းကတော်ကြီးနေတဲ့အခန်းမှာအိမ်ရှိအိမ်ခန်းမှာဓမီတစ်လုံးမပိတ်ဘဲထားတည်မှာတပါထူးခြားတဲ့အချက်ဆိုလို့တစုံတရာမတွေ့ရပါဘူး။ဒါပေမဲ့ဧည့်သည်များတဲခုဖို့နဲ့အိမ်ကတိုလီမိုလီပစ္စည်းဟောင်းများထားတဲ့အလဲထက်ခန်းမှာတော့အပြင်းမပိတ်ထားပေမဲ့လည်းတစုံတယောက်တော့သူကအခန်းဖွင့်ဖို့အတွက်အားထုတ်ထားတဲ့ခြေရလက်ရများတွေ့ရပါတယ်။
ตัวเบาหนึ่งพิบัติเลยมาเชี่ยมียาแม้กว่าในเรื่องส่วนที่มียาจุยอะไรเปลี่ยนเจ้าตัวจะชาวเอเชียไม่เงี้ยวแต่ข้าหนี้จำเป็นมาจุยอะไรตัวเบามาอันนั้นแข็งจริงเลยค่ะอารมณ์สุชาเร่หมอนเนี่ยนั่นจะมีทุนในยาจุยอะไรตัวเบากูสั่งตาจิชูเร่ค่ะอ่ะด้วยเนี่ยมาต่อจูบีรอใจเย็นแค่เรื่องขนาดสิวารีที่รู้เนี่ยอินสปอร์ตกูมาเลยปูบีรอเต็งอาเมกิมเชก้าอ่ะแข็งตะเก้าแต่ดูยิ้มยาเพียงกอบีรอเต็มพ่อยมาเร่ อาแข้งเปิดตัวอะไรเดี๋ยวนี้ไว้ไม่รู้มียาวเสียงปากกูเต็มมาซีบีรอต้องไล่ตะเกียดูเปล่าแล้วแหลมบีรอมาตัวบุอดอลิจูซาใจอย่าบารีอาแข้งมาอารมณ์ไม่ลงในอาแข้งเพี้ยเดียบีอดูยังไงมาอารมณ์โมเนอันนั้นมียาเปลี่ยนหน้าสอบไปเหล่านี้เจ้าที่รูปเพี้ยจะเพี้ยบารีกูโอ้มองเลยแล้วไก่บัวเนี่ยนักเข้าไปบีเอ็นเอาอาแข้งด้วยตัววินตัวเลยยาปล่อยตาเดียวเนี่ยลูจิมียาเลยตัวรู้ยังเอามาไล่ป่าตัวบารีอาแข้งอารมณ์ไม่มองหน้าเจ้
တတရရရသွားတဲ့အခါပုတ်ဟောင်းတဲ့အနံ့တစ်မျိုးကိုခန်းစားမိကြပြမာတယ်။ဒီခဏမှာပဲကိုအုံးမောင်ရဲ့ဓမီရောင်ကလဲကျနေတဲ့လူတစ်ယောက်ရဲ့မျက်နှာပေါ်ကိုကြောက်ရောက်သွားရာလူတစ်ယောက်တည်နေတယ်ဆိုပြီးတော့တစုံတစ်ယောက်ကလည်းအော်လိုက်ပါတယ်။စရေးကြီးဥပမောင်ကတော့ရှေ့ကိုအတန်ငယ်တိုးလာပြီးရဲ့နောက်အလိုမြဟန်ပါလားမြဟန်မင်းဘလို့ဖြစ်ရတာလဲကွယ်ဆိုပြီးတော့ညညူကတောက်တစ်ချက်ခောက်လိုက်ပါတယ်။အခန်းထဲမှာမှုအိတ်ကြီးများမှုရနဲ့ခေါင်းဟောင်းများအခြားတိုးဒီမိုလီပစ္စည်းများထားတဲ့အခန်းဖြစ်လို့မောင်မြဟန်ရဲ့အလောင်းမှာအဝေးဟောင်းများနဲ့မှုရလေးတစ်ခုပေါ်မှာတပိုင်းစီကက်လက်ဖြတ်ပြီးတော့တင်လျက်ရှိပါတယ်။မျက်နှာမှာလည်းအနှဲငယ်ဖူးယောင်ပြီးတော့နှာခေါင်းနဲ့ပါးစပ်ပဝန်းကျင်မှာ၎င်းလဲမျိုးနိုင်၎င်းအမဲကွက်များကိုတွေ့မြင်ရပါတယ်။ကိုအုံးမောင်လည်းဌာနသို့တယ်လီဖုန်းဆက်ကပလိပတ်မှဆရာဝန်တယောက်ကိုခေါ်စေပြီးအချမ်းဖြင့်ကြည့်ရှုစစ်ဆေးလျာအလောင်းမှာတန်ရန်တချက်ဆိုလို့တစုံတရာမှမတွေ့ရပါဘူး။အခန်းမှာလည်းရှေးဟောင်းတက်ကြီးဖြစ်တာကြောင့်ဒုတဲ့ကြီးမှပြီးအုံနိုင်ရန်ကြီးများမှတပါအဆိုပါတကားပေါက်နဲ့အရှိတ်မှာပရင်းပေါက်တစ်ပေါက်တည်းသာရှိပါတယ်။တကားတော့ပေါက်မှာလည်းဆေးမုံများပိတ်နေရကြောင့်လေမဝင်ပဲနင်မိုးသေးဆုံးသွားတယ်လို့မှတ်ယူရပါတယ်။အလောင်းကိုနောက်ဆုံးမှဆေးရုံသို့ပို့လိုက်ရာဆရာဝန်ရဲ့ဆေးလက်မှတ်မှာလည်းအခန်းမှာအလုံခန်းဖြစ်တဲ့အပြင် DDT အနက်ပြင်းထန်လွန်လာကြောင့်အသက်ရှူချက်ကလေးပိတ်ပြီးတော့သေဆုံးသွားဟန်လက္ခဏာရှိကြောင်းရေးသားဖော်ပြခဲ့ပါတယ်။မင်းကတော်ကြီးမှလည်းငကိုကလေးကနှလုံးရောဂါရှိတာကြောင့်ထိတ်လန့်စရာသတင်းများကိုမပြောရဘူးဆိုပြီးတော့ဆရာဝန်ကသတိပေးမှကြားထားတာကိုသတိမရပဲမင်းကတော်ကြီးရဲ့မောင်ကမင်းကတော်ကြီးကိုမောင်မြဟန်ရဲ့အလောင်းတွေ့မြင်ရပုံအားရုတ်တရက်ပြောပြလိုက်ရာဟောတော့ဒါဆိုရင်တော့ငါ့ရဲ့တာကိုငါတတ်တာပါလားလို့တခွန်းသာပြောနိုင်ပြီးသတိလက်သွားပြီးရနောက်ပြန်လည်သတိမရလာတော့ပဲအဒီနေ့ညမှာပဲသေဆုံးသွားရှာပါရီအိမ်ရှင်ဖြစ်သူစေရေးကြီးဥပမောင်မှာမောင်မြဟန်ရဲ့အလောင်းရင်ခွဲရုံမှာရှိစဉ်မင်းကတော်ကြီးကတဖန်ထပ်မံသေဆုံးသွားပြန်တာကြောင့်အတုပကိစ္စများကိုလောလောဆယ်ပြင်ဆင်ရခြင်းကြောင့်အလုံးမဲ့အလုံးရှုပ်လျက်ရှိနေပါရီဒေါ်မြမေရဲ့ကိစ္စမှာတော့ဒီလောက်နဲ့မပြီးသေးပါဘူးရှေ့ဆက်ဖို့အတွက်အကြောင်းပေါ်လာပါရီအကြောင်းကတော့တော်မြမေယာသူနဲ့အတူနေတဲ့အသက်25နှစ်ခန့်ရှိမစောရင်ဆိုသူတူမချောတယောက်ရှိပါရယ်မစောရင်မှာမင်းကတော်ကြီးတော်မြမေရဲ့အကိုတဝန်းကွင်းမှာမွေးတဲ့သမီးဖြစ်ပြီးအိမ်မှာမင်းကလေးအဖော်ရစီဖို့တော်မြမေမှာခိတ္တခေါ်ယူကြိုးမိထပ်သူတယောက်ဖြစ်ပါရယ်အိမ်ကနေမင်းကတော်ကြီးထွက်လာခဲ့တဲ့ဧပြီလ20ရက်နေ့ကမစောရင်ကစာအုပ်စာခွက်ပကံခွက်ရောက်များကိုတိတ်စီခြင်းကိစ္စများအတွက်အိမ်မှာနောက်ချံပြီးတော့နေရခဲ့ရပါရယ်ကိစ္စများပြီးစီးသွားတဲ့အခါမှာမင်းကတော်ကြီးထမခွင့်တောင်းတာပြီး94လမ်းရှိတငယ်ချင်းရဲ့အိမ်မှာတညအိပ်ပြီးရနောက်ပြည်မျိုးတို့22ရက်နေနဲ့နဲ့ထွက်မဲ့ရထားကိုမင်းကတော်ကြီးနဲ့အတူလိုက်ပါဖို့ဖြစ်ပါတယ်မင်းကတော်ကြီးဆုံးပါသွားတဲ့အခါမှာမစောရင်ရဲ့အကြောင်းကိုအိမ်သားများသတိရကြပါတယ်ဒါကြောင့်ပဲမစောရင်ခိတ္တများတွားရောက်အိပ်တယ်ဆိုတဲ့သူ့ရဲ့တငယ်ချင်းအိမ်တို့တွားရောက်ဆုံးစားရာမစောရင်ကဧပြီလ20ရက်နေ့ကလေးကလာရောက်ခြင်းမရှိသေးကြောင်းသူ့ရဲ့တငယ်ချင်းမကိုလည်းဒီနေ့ညလာရောက်အတူအိပ်မယ်လို့ကြိုတင်မှာထားဘူးကြောင်းဒါပေမဲ့ဒီညနေဝင်ချိန်အထိမလာရောက်ကြောင်းများပြောပြတာကြောင့်သိရှိခဲ့ရပါတယ်မင်းကတော်ကြီးနဲ့မောင်မြဟန်တို့ရဲ့အတုပကိစ္စများပြီးစီးသွားတဲ့အခါစေရေးကြီးဥပမောင်ကမင်းကတော်ကြီးရဲ့တူမပျောက်ဆုံးနေတာကိုသက်ဆိုင်ရာဌာနသို့တိုင်ကြားရပြန်ပါတယ်သက်ဆိုင်ရာဌာနမှလည်းမောင်မြဟန်ပျောက်ဆင်းရခဲ့သူမစောရင်နဲ့တည်ကျွမ်းသူများထံမှတိုက်လံရှာဖွေကြပေမဲ့လည်းမိသည့်နေရာမှာမတွေ့ရပဲဧပြီလ25ရက်နေ့တိုင်းမစောရင်အကြောင်းများမကြားရပါဘူးဒီလိုနဲ့မင်းကတော်ကြီးဒေါ်မြမေရဲ့အိမ်မှာအိမ်သား၃ယောက်သာရှိတဲ့အနက်၂ယောက်မှတည်ဆုံသွားပြီးကျန်တဲ့တစ်ယောက်မှလည်းထူးဆန်းစွာပျောက်ွယ်လျက်ရှိနေပါတယ်။အထက်ပါရှုပ်ထွေးလျက်ရှိတဲ့ပြဿနာနဲ့ပတ်သက်ပြီးမောင်မြဟန်က
ပကောဝါနေသူပြန်လာတာကိုဘသူကမှအသိမပေးဘဲနဲ့မင်းကတော်ကြီးရဲ့ပစ္စည်းဟောင်းများထားတို့ရအလုံးငန်းထဲသို့ဝင်ပြီးဘာကြောင့်တေးနေရသလဲ။တကားကိုအပြင်ကနေဘသူကတော့ခတ်ခဲ့လဲ။တော့ခတ်ရမှာဘာအတွက်ကြောင့်တော့ဝါချိုးပြီးတော့ကြံနေခဲ့သလဲ။အခန်းတွင်နေကိုဒီလောက်ထိပြင်းထန်တဲ့ဒီဒီဒီစင်းမုံများကိုဘသူကထိုးသွင်းသလဲ။အိမ်မှာနောက်ဆုံးကြံရခဲ့တဲ့မဆောရင်မှလည်းမိတိနေရာကိုချောင်းနေသလဲ။မင်းကတော်ကြီးကိုမောင်မြတ်ဟန်အလောင်းတွေ့ရဖို့ပြောပြတဲ့အခါဒါဆိုရင်ငါ့ရဲ့တာကိုငါတတ်တာပါလားလို့တခွန်းသာပြောနိုင်ပြီးတော့ရုတ်တရက်သိဆုံးသွားလေရာသူ့ရဲ့စကားကမြည်သည့်အတိတ်ပဲရှိသလဲစတဲ့အချက်များပဲဖြစ်ပါတယ်အင်စပက်တာကိုဦးမောင်လည်းအထက်ပါပြဿနာများကိုဖြေရှင်းဖို့အတွက်ကြိုးစားလျက်ရှိနေပါတယ်ဒါပေမဲ့ဖြေရှင်းဖို့ကတော့ခဲရင်နေပါတယ်တန်ကြိုးတစ်ချောင်းပင်ဖြစ်စေခွင်းကလေးပေါင်းများစွာတို့ကတစ်ခုနဲ့တစ်ခုအစည်းအဝေးတိုင်းချိတ်ဆက်နေရပါတယ်ခွင်းများစွာပင်ရှိတော့လဲသူ့နေရာနဲ့သူအစဉ်လိုက်ချိတ်ဆက်ခြင်းမရှိပါကတန်ကြိုးလို့မခေါ်နိုင်ပါဘူးသူတို့ပဲလူတက်မှုများမှာလဲတနည်းအားစီမံတည်တည်ခံလျက်များစွာပင်ရှိစေကြမူအစီအစဉ်အတိုင်းမှန်ကန်စွာချိတ်ဆက်ခြင်းမပြုနိုင်ပါကလုံလောက်တဲ့တည်တည်ခံချက်မရှိဘူးလို့ဆိုရပါမယ်အထက်ပါမောင်မြတ်ဟန်သိဆုံးမှုမှာလဲပလိတ်အဖွဲရဘလောက်ပဲကြိုးပမ်းစေကြမူဒီထက်ပိုပြီးတော့တည်တည်ခံချက်များမရရှိခဲ့ပါဘူးဒါပေမဲ့ဧပြီလ26ရက်နေ့မှာတော့အောက်ပါအတိုင်းထူးဆန်းတဲ့အကြောင်းအရာများပေါ်ပေါက်လာခဲ့ပါတယ်သုံးစင်လမ်းတော့မှာအဆောင်ကျတဲ့ပလိတ်သားဘဟာဒူးကအဲ့ဒီမနက်ခုနှစ်နာရီချိန်လောက်မှာဒေါ်မြမေရဲ့တိုက်ရှိသူတက်စီကားတစ်စီးဆက်ရောက်လာပြီးတဲ့နောက်ကားပေါ်မှာမိမတယောက်နဲ့ကလားတယောက်တို့တိုက်ပေါ်သို့တက်မယ်ပြုနေအောင်မြင်ရတာကြောင့်သင်္ကာမကင်းဖြစ်ပြီးပဇွန်တော်ရဲဌာနသို့ခေါ်လာခဲ့ပါတယ်။မိန်းကလေးမှာအသက်25နှစ်ခန့်ရှိပြီးတော့ရုပ်ရည်ပြည့်ပြည့်ချော်မော်ပြီးကိုလုံးကိုပေါက်မှစလို့အင်္ဂါရုပ်ကောင်းတဲ့မိန်းကလေးတယောက်ဖြစ်ပါတယ်။ဒါပေမဲ့အဝေးစားများမှာစုပ်ပြပေးချန်လျက်သမင်းတို့မှာလည်းရပ်ပေါင်းအတော်ကြာပြုပြင်ခြင်းမရှိတဲ့ကဲ့သို့ကြည်ကန်တိုက်တမျှဖွာကျဲလျက်ရှိနေပါ रे မိမပြူကကနာမငိမ့်တဲ့မျက်လုံးများနဲ့သူ့ကိုစစ်ဆေးမဲ့အင်စပက်တာကိုဦးမောင်ကိုကြည့်ရှုလျက်ရှိနေပါ रे သူနဲ့အတူပါလာတဲ့ကလာမှာဖရီဇာလမ်းဘေးမှာတော့ပင်ကလာတယောက်ဖြစ်ပြီးလက်ထဲမှာလည်းတန်ခွင်းကြည်ကြီးနဲ့တတ်ထားတဲ့တော့များနဲ့တော့ပင်ကရိယာများပါလာပါ रे မင်းရဲ့နာမည်ဘာလို့လဲမစောရင်လို့ခေါ်ပါ रे ရှင်ဟိုကလာကမင်းခေါ်လာလားဟုတ်ပါ रे သူကတော့ပင်နဲ့ကလာပါကျမတို့နေတဲ့တိုက်ခန်းတစ်ခန်းမှာတော့ပြတ်နေလို့ကျမခေါ်လာပါရယ်အခန်းမှာတော့ပြတ်နေတယ်ဟုတ်လားနေပါဦးမင်းနေတဲ့တိုက်ဆိုတာဘယ်တိုက်လဲမင်းကတော်ကြီးဒေါ်မြမေရဲ့တိုက်ပါဩမင်းကတော်ကြီးဒေါ်မြမေရဲ့တူမဆိုတာမင်းပဲထင်နေဟုတ်ပါရဲ့ရှင်တိုက်ကအခန်းတစ်ခန်းမှာတော့ပြတ်နေတယ်ဆိုတဲ့အကြောင်းကဘယ်လိုများလဲဘာကြောင့်ပြတ်ရတာလဲပြောစမအောင်ပြောပါမယ်ရှင်ဒါပေမဲ့ဒီအကြောင်းတွေကိုကျမရဲ့မေမေကြီးသိမှဖြင့်ကျမကိုအိမ်မောကနေကန်ချတော့မှာပဲ။ဘာဖြစ်လို့လဲကလေးမရဲ့ဒီတော်တော်စိတ်ချပါ။မင်းရဲ့မေမေကြီးမသိစေရဘူးဆိုတာကြောက်တောင်းဝင်ယူပါလေ။ပြောတာပြောပါ။ဒီလိုပါရှင်။ကျမကမင်းကတော်ကြီးဒေါ်မြမေရဲ့အကူတဝန်းခွဲရမွေးတဲ့သမီးပါ။ကျမကမေမေကြီးမှလည်းအဖေါ်ရအောင်ရန်ကုန်မှာနေရတာပညာဘုဒ္ဓတာလေးတိုးအောင်ဆိုပြီးတော့အတူလာနေရပါ။မေမေကြီးမှမောင်မြဟန်ဆိုတဲ့သားတစ်ယောက်ရှိပါလေ။တငယ်ရပညာလည်းမရှိအပေါင်းသင်ရလည်းမကောင်းတော့သွားခြင်းတဲ့နေရာသွားလာခြင်းတဲ့နေရာလာပတ်စံရသလောက်သုံးဖြုံးပြီးတော့အမေကြီးကိုဒုက္ခပေးနေတဲ့ငွေပေါ့ဒါနဲ့ပဲကျမတို့အိမ်ကိုရောက်လို့တလားတောင်မပြေသေးဘူး तू ကကျမကိုပြည်တီတီလှုပ်ချင်တယ်မေမေကြီးလက်တိုင်ကျမကိုစကားလာပြောတယ်အိမ်မှာ तू ရှိတယ်ဆိုရင်တော့ကျမကိုပဲအမြဲချောင်းနေတာပဲဒါနဲ့တနေ့တော့မောင်လေးမင်းနဲ့ငါနဲ့ကမောင်နှမတဝမ်းခွဲတော်တယ်ပြီးတော့မင်းမမိမတယောက်ကိုလောက်ကင်ကျွေးမွေးနိုင်မှုဘာရည်ချင်းမှလည်းမရှိဘူးမောင်နှမချင်းတအိမ်ထဲနေလို့ချစ်ကြရတယ်ခလေးကိုမို့ဖို့ပြေးပြီးတော့ဒီကောင်မကကြိုက်တယ်ဆိုတဲ့စကားတွေကိုပြောမှလည်းမမမခံနိုင်ဘူးဒီတော့မင်းဒီနေ့ကစပြီးတော့ရတန်းရရက်မရရင်တော့မမေကြီးကိုတိုင်ပြောမယ်မင်းဟာမမထက်လေးနှစ်ငယ်တယ်ဆိုပြီးတော့ကျမစကားကိုတခါတည်းအပြတ်ပြောလိုက်တာဟုတ်ရှင်ဒီကလေးကစပြီးတော့ကျမကိုသူကောင်းကောင်းမကြည့်ဝဲတော့ပါဘူးဒါနဲ့ပဲမမေကြီးခီးထွက်မယ်နေကကျမလည်းမမေကြီးအတွက်တရေတစ်တာနှလုံးအဲ့ရလေးတစ်ခုကိုပြင်ပေးလိုက်ပြီးတော့တက်စီတစည်းနဲ့မန္တလေးလမ်းကိုအရင်လွတ်လိုက်ရတယ်။ကျမကတော့အိမ်မှာတိတ်ဆိတ်စရာတွေကိုတိတ်ဆိတ်ပြီးတော့ကြာရဲခဲ့ပါတယ်။ဒီချိန်အိမ်မှာသူမရှိဘူးရှင့်။ပကိုးကိုသွားနေပြီးတော့ညနေရထားနဲ့ပြန်ရောက်မယ်ဆိုတဲ့အကြောင်းသူ့စီရနေကျေနပ်ရပါတယ်။ဒါနဲ့ပဲမမေကြီးရဲ့ကားထွက်သွားပြီးရနောက်တနားရီလောက်ကြတော့ကျမလည်းအောက်ထပ်ကအဝေးဟောင်းတွေကိုထည့်တဲ့ခါမှာကျမရဲ့အင်ဂျီဟောင်းသုံးထည့်ရောက်နေအောင်တတိရတာနဲ့ဒီအင်ဂျီတွေကိုယူခဲ့ဦးမှဆိုပြီးတိုက်နိုင်ရန်မှချိန်ထားတဲ့အခန်းအတော့ကိုယူအောက်ထပ်ကိုဆင်းအဲ့ဒီအခန်းလေးကိုဖွင့်ပြီးတော့ဒိုဘီချင်းနဲ့ကကျမရဲ့အင်ဂျီတွေကိုရွေးနေတော့ဘုံငနဲ့ခြေတန်ကြားလို့နောက်လှည့်ကြည့်တော့ဘာသားချောကကျမရဲ့အခန်းဝါမှာ
ပြောင်ဖြည်းဖြည်းလုပ်ပြီးတော့ကြည့်နေအောင်တွေ့ရတယ်။ကျမလည်းတစ်ခါလေးလန့်သွားပြီးတော့တစ်ချက်ရောင်ပြီးတော့အွန်လိုင်းမိသေးတယ်။ဒါပေမဲ့ကျမတို့ရဲ့တိုက်ရှိရဲ့နေရာကအင်မတန်လူပြတ်တော့ဘယ်သူမှကြားမယ်မထင်ပါဘူး။ကျမကသာအမှတ်တမဲ့နေတာ၊ तू ကတော့စင်ကြံကြံနေရာကိုရှင့်။မောင်လေးမလုပ်ကောင်းပါဘူး။မမပြောတာနားထောင်စမ်းပါလို့တောင်းမှလို့မဆုံးသေးဘူး။ကျမကိုဘလက်ကာယာလုပ်ဖို့အတွက်အတင်းဖတ်ပြီးတော့လုံလာပါပဲ။ဒီတော့ကျမလည်းသူအားလုံးပြီးတော့ရိုင်းသွားမှရင်ဘတ်ကိုအတင်းတွန့်ပြက်ခဲ့ပြီးတော့တကားပေါက်လဲရောက်ရောတကားကိုအပြင်းနဲ့တော့ခတ်လိုက်ပါတယ်ဟမ်ဒါဆိုရင်မင်းပိုက်ခဲ့တာပေါ့ကျမပြောတော့ဆုံးအောင်နားထောင်ပါဦးရှင်ဒါနဲ့ကျမလည်းအရေးကြီးနေတော့အိမ်ရှိကိုကားတစ်စင်းစိုက်လာပြီးတော့မမေကြီးကိုယ်တိုင်အိမ်မို့တက်လာပါလေရောဒီတော့ကျမလည်းအိမ်မို့ပြစ်တက်ပြီးတော့တော်ကလေးကိုခါးကြဲထဲမှာဝှက်ပြီးတော့အိမ်တွေမပြတ်နေခဲ့ပါတယ်ဒီနောက်မမေကြီးကနေအခုတက်တီမပြီးသေးဘူးလားခကြီးထွက်မဲ့အခါအိမ်မှာပိုးမွားတွေမလာနိုင်အောင်လို့လုပ်ခဲ့ဖို့သတိမေ့နေရနဲ့ငါပြန်လာတယ်ဆိုပြီးတော့မြူနီစီပယ်ရုံးမှာလုပ်နေတဲ့သူ့ရဲ့တူတယောက်ပေးထားတဲ့ကြွက်တူချင်းတို့နိုင်တဲ့ DDT စေးမုံတွေကိုယူလာပြီးစေးရည်နဲ့ဆက်အခန်းတွေကိုလိုက်ပြန်စေးရည်နဲ့ထိုးတအိမ်လုံးကိုရှောက်လုပ်နေရပါပဲရှင်အပေါ်ထပ်ဟုတ်ပြီးတော့အောက်ထပ်ကိုလုပ်မယ်ဆိုပြီးတော့ဆင်းလာကြတယ်အဝေးဟောင်းထားတဲ့အခန်းကိုဖွင့်ရအောင်လို့တော့ယူခိုင်းတော့ကျမလည်းဟန်ဆောင်ပြီးတော့အပေါ်ထပ်ကိုတက်တော့ရှာမတွေ့ချင်အောင်ဆောင်ပြီးတော့ပြန်ဆင်းခဲ့ပါတယ်ကျမတော့ချာမတွေ့တဲ့အကြောင်းပြောတော့မေမေကြီးကဒီတော့ကညီရလွန်ရင်ဘယ်သူမှခိုက်တာမဟုတ်ဘူးတိုက်ရနိုင်ရန်ကတန်ချောင်းမှမတွေ့ရင်ညီထားမှလို့ဖြစ်မှာပေါ့ဆိုပြီးတော့ကျမကိုမြည်တွန်တောက်တီးတာပေါ့ရှင်သူကိုယ်တိုင်လည်းတက်ချာသေးတယ်ဘယ်တွေ့ပါမလဲတော့ကကျမရဲ့ခါးကြဲလေးကိုရောက်နေရအောင်ဒါနဲ့ပဲမတွေ့ရင်နေပါစေအပြင်တော့ပေါက်ကနေအမှုန့်တွေထိုးသွင်းပြီးတော့စေးရီကိုအခန်းထဲရအောင်လို့တော့ပေါက်ကနေပြုံနဲ့ထိုးသွင်းတာပေါ့သွင်းတဲ့စေးမုံကလည်းမနှဲပါဘူးရှင်အနံ့အင်မတန်ပြင်းလေတော့ကျမဖြစ်အသက်တော်မရှူနိုင်ပါဘူးဒါဆိုရင်အဲ့ဒီအချိန်ကလေးကအမှန်တိုင်းဖွင့်ပြောပြီးတော့အခန်းကိုဖွင့်ပေးလိုက်ဖို့ကောင်းတာပေါ့ဗျာဟောဒီလိုလဲဘယ်ဖြစ်ပါမလဲရှင်အခန်းထဲမှာမောင်မြတ်ဟန်ရှိနေတဲ့အကြောင်းကိုပြောလိုက်ရင်ဘလို့ပဲမှန်တာပြောဘယ်နည်းနဲ့မှကျမကိုယုံမှာမဟုတ်ဘူးမမေကြီးကသူ့ရဲ့သားကိုအင်မတန်ချစ်တာသူ့သားပြောရင်ပြီးတာပဲဒီတော့သူ့ရဲ့သားကလည်းပြောရင်ကျမအဆိုးဖြစ်မယ်မဟုတ်ချလည်းလည်းပြောမှာပဲဒါကြောင့်ငါဦးအောင်လိမ့်မယ်ဆိုပြီးတော့ကျမလည်းမျက်စိမှိတ်ပြီးတော့နေလိုက်တာပါပဲရှင်။ဩလက်စတတ်တော့သူခမရဒါကြောင့်တရားရှာတာပဲ။မလို့မောင်မြတ်ဟန်တေသွားပြီလားရှင်။တေသွားရှာပါပြီမဆောရင်။ဒီလိုပြောပြီးရင်နောက်အင်စပက်တာကိုအောင်မောင်လည်းအလောင်းတွေပုံကိုရှင်းလင်းပြောပြပါရီ။ဒီလိုဆိုရင်ကျမရဲ့ပြောကမကဲမှလားရှင်လို့ပြောပြီးရင်နောက်မဆောရင်လည်းမောင်မြတ်ဟန်ကိုမုံတီးသူတယောက်ဖြစ်ပေမဲ့လေဒီလိုမျိုးတေဆုံးသွားတယ်ကိုကြားရတဲ့အခါချုံပွဲချပြီးတော့ငိုကြွေးချပါလေ။ဒါကြောင့်ကိုအောင်မောင်လည်းဒေါ်မြမေတည်ဆုံသွားတဲ့အကြောင်းကိုမပြောဘဲနဲ့ဆိုင်းနှားလိုက်ပါလေ။မစိုးရင်ငါဆက်လက်ပြီးဒီအခန်းကိုစေးမုံမထိုးဖို့မမေကြီးကိုကျမအတန်တန်တားပါသေးတယ်။ဒါပေမဲ့မရဘူး။ကံကျမငင်လာတော့ကျမလည်းဘလို့တတ်တာမရဘူး။ तू ကအတင်းထိုးသွင်းတာပဲ။အခန်းကလည်းအင်မတန်လုံးတဲ့အခန်းရှင်။ခဏလေးဝင်သွားတာတောင်တိတ်ပြီးတော့မှွန်တာပဲ။မောင်မြဟန်မောင်မြဟန်ကောင်းကလေးကန်ဆိုးလိုက်တာ။ဒီနောက်မမေကြီးအခန်းထဲကနေထွက်သွားတော့ကဲမမေကြီးသားကားနဲ့သွားနေပြီတော့ကျမငပီကလေးကြော်ပြီးတော့ချက်ချင်းလိုက်ခဲ့မယ်လို့ပြောတော့မမေကြီးလည်းပြန်သွားတယ်။ဒါနဲ့သူလည်းထွက်သွားရောကျမလည်းခါးကြားထဲမှာဝတ်ထားတဲ့တော့နဲ့ချက်ချင်းပဲအခန်းတစ်ခါကိုဖွင့်ပါတယ်ရှင်။ဒါပေမဲ့တော့ပေါက်မှာစေးမုံနေရပိတ်နေတော့တော့ထန်အောင်လည်းအထဲသွင်းလို့မရနိုင်ဘူး။ကျမလည်းတော့ထန်ဝင်တလောက်အတင်းသွင်းပြီးတော့အရင်ကိုလက်ကင်ပေါ်ပတ်ပြီးအတင်းလှဲတော့တော့ရဲ့အဖျားပိုင်းဟာအထဲမှာကျိုးပြီးတော့ကျန်ရစ်ခဲ့တယ်။ဒီတော့ကျမလည်းတကားလတိနဲ့ထုအတင်းဆောင်ဆွဲပြီးတော့မရမကဖွင့်ကြည့်ပြီမဲ့အုံနေရံတွေကလည်းလုံးတစ်သားတကားကြီးတွေကလည်းထုအပေါက်ဆိုလို့လဲတပေါက်မှမရှိလေတော့အထက်ကနေလည်းဘာသာမှမကြားရပါဘူးရှင်ဒီတော့ကျမလည်းမှုန်ထူပြီးတော့ဘာလို့ရမှန်းမသိဘာကံရမှန်းမသိဖြစ်ပြီးကဗျာကရအိမ်ပေါ်ကအခန်းကိုတော့ခတ်အောက်ထပ်စင်အငှားကတစည်းငှားပြီးတော့တော့ပြင်ကလာတယောက်မရရအောင်ခေါ်မဲဆိုပြီးဖရီဇာလန်းကိုလာခဲ့တာပါပဲဒါနဲ့ပဲအနောက်ဘက်ကိုကားနဲ့လာစူးလေဖျားလန်းအောင်ကြော်ပြီးတော့ကျမစည်းလာတဲ့ကားကိုအနောက်ကကားတစ်စီးကဒိုင်းကနေဝင်တိုက်တာဘာမှသတိမရလိုက်တော့ပါဘူးရှင်ဒီနောက်သတိရလို့ကြည့်လိုက်တော့ကျမဆေးရောကကူဆေးရုံကိုရောက်နေတဲ့ရှင်အဆောင်မိမကြီးတယောက်ပြောလို့ကျမသိရတာပါပဲဆေးရုံကြီးကနေတဲ့ချင်းကျမကိုဒီပို့လိုက်တယ်လို့ပြောကြတယ်ဒါနဲ့အဲ့ဒီအဆောင်မိမကြီးကိုမေးကြည့်တော့ကျမသတိရတာတော့ကြပြီတဲ့ဒါပေမဲ့ကျမကိုဘာမှမေးလို့မရဘူးတဲ့ရှင်နာမည်ကိုလည်းမေးမရဘူးဘယ်ရဆိုတာကိုလည်းမေးမရဘူးတော့ပြင်တဲ့ကလာကိုခေါ်ပြီးပါတော့ပြင်တဲ့ကလာကိုပဲခေါ်ပြီးပါလို့អော်နေတယ်တဲ့ဟုတ်ရင်လည်းဟုတ်လိမ့်မယ်ကျမစဉ်းစားကြည့်တော့
လူတယောက်မှမရှိတဲ့မျိုးကြီးတစ်မျိုးလိုနေရာမျိုးကိုရောက်သွားတယ်လို့ပဲအဲ့ဒီနေရာမှာအလဲရောင်လည်းတိတ်မရှိဘူးဒါကြောင့်ကျမကခေါင်းကိုတိခိုက်လို့သွေးပြတ်သွားတယ်ဆိုပြီးတော့ဆေးကုနေရတယ်ဆိုပဲမနေ့ညနေတုန်းကမှပြန်ပြီးတော့တတိရလာတာကိုဒါနဲ့ပဲအကျိုးအကြောင်းတွေကိုဆရာဝန်ကြီးကိုတော့ပြောနောက်ဆုံးကျမပြောတာကိုယုံကြည်လို့ဆေးရုံအဆောင်မှတစ်ယောက်နဲ့မျိုးတဲကိုကျမကိုလိုက်ပို့ပါတယ်မျိုးတဲကိုလည်းရောက်ရောဖရီဇာလန်တော့ပြင်ကလာကိုခေါ်ပြီးတော့လာခဲ့တာအဖမ်းခံရလို့အခုဒီကိုရောက်လာတာပါပဲရှင်လို့ပြောတယ်ဒီလိုနဲ့မင်းကတော်ကြီးရဲ့တူမမစောရင်လဲမောင်မြဟန်ရှိနေတဲ့အခန်းတကားကိုပြန်ဖွင့်ဖို့အတွက်ကြံစီရာတော်ကြိုးပြီးတော့ကြံရစ်ခဲ့တာကြောင့်တော့ပြင်ကလာကိုခေါ်ဖို့အလားမှာမော်တော်ကားတိုက်ခံပြီးဒဏ်ရာမှာအုံနောက်ကိုထိခိုက်တာကြောင့်သူ့ရဲ့အဖြစ်ကိုရုတ်တရက်သတိမရနိုင်ပဲငရောင်ချောက်ချာပြောဆိုလျက်ရှိလို့စေယုံကြီးမှတစ်ဆင့်စိတ်တစစေယုံကိုပို့လိုက်ရပါတယ်စိတ်တစစေယုံမှာ၃လရက်ခန့်နေပြီးမှသာသူမရဲ့အဖြစ်အမှန်ကိုပြန်လည်သတိရလာပြီးသတိကောင်းစွာရရတဲ့တပြိုင်နက်သူမရဲ့ပယောကားကြောင့်အခန်းထဲမှာပိတ်နေတဲ့မောင်မြဟန်ကိုတောရောက်ကယ်ဆယ်ဖို့အတွက်ကြံစီခဲ့ပါတယ်ဒီလိုမျိုးကြံစီရမှအဖမ်းခံရခြင်းဖြစ်ပါတယ်အခေဝိမှာစိုးရင်သာကားတိုက်ခံရတဲ့နေရာမှာတခါတည်းတင်ဆုံးသွားသည်ဖြစ်စေသို့မဟုတ်စိတ်တစစေယုံမှာလုံးဝသတိပြန်လည်မလာပဲရှုသွို့သွားသည်ဖြစ်စေဒီမှုမှာအဖြစ်ပြတ်မှန်ပေါ်ကောင်းမှပေါ်ပါတော့မယ်အရေးကြီးဆုံးသက်သေဖြစ်တဲ့မင်းကတော်ကြီးမှလည်းရုတ်တရက်သေဆုံးသွားတာကြောင့်ဒီမှုမှာသက်သေခံချက်များကိုတစစီဖော်ထုတ်ပေးနိုင်မှုပလိမ့်များလည်းမိတို့မှတက်နိုင်တော့မှမဟုတ်ပါဘူးဒီလိုနဲ့ပဲယခုကဲ့သို့ကျွန်တော်တို့သိရှိရတဲ့မောင်မြဟန်ရဲ့သေဆုံးမှုပြဿနာဖြေရှင်းသွားခြင်းမှာမိတို့ရဲ့ကြိုးပမ်းချက်များမဟုတ်ပဲခံရလျော်စွာအလိုလျောက်ပေါ်ပေါက်လာခြင်းများသာဖြစ်ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနှံ့ထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့ဒီမှာလည်းဇလန်းကောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် subscribe နေပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ